Hello, along Mingalava, general tutorial by Neon, sorry, YouTube channel and your Joe Bare. Teenage general, now is yan living as a lema, general YouTube, general content counted to Kunem, now with Mapipare. And I got general online for my general Pajanima Lovene, general attend to any we shallow yame, Nilang only, now with Mapipare. Arasoin, general now with me, Jawan Leo, Majigima, general channel, subscribe Maloa de Uswena, general channel will be subscribe the low bit of all, general Panjimare. Atang tu yang saya lalu yang menilai tu kalau balik soal channel di YouTube mah audiobook di yang web mah. Di masa ini channel wenci lagi pa. Di YouTube mah audiobook di ne channel share video mah di audiobook di channel atang tu video yang web thare di video ni soalnya di viewer yang kau mare dah soalnya 6.6 ke view sih di 1064 ke view sih dah soalnya telekon ke view sih. Bono dah soalnya jawab soalnya dah kusaya Town thing the thing job I not the council the thing job you share the council in don't share job you share so beauty had to totally count it down and you share the council so the audiobook go JB of Yawe view ya to audio engagement count out to share baba the arrow swing general the YouTube ma general in that's a video ideaစဉ်းစားစရာမလိုဘူးအဓိကကျွန်တော်တို့မှာစာအုပ်ဆိုတဲ့အရင်းအနှီးလေးတစ်ခုရှိုံနဲ့စာအုပ်တွေကတော့ဒီအိမ်တိုင်းလိုမှာရှိကြမယ်ပေါ့နော်စာဖတ်ဝါသနာပါတဲ့လူအနေနဲ့ဆိုရင်တော့ဒီ audio book လောက်ကတော့ပို့ပြီးတော့မှဒီအဆင်ပြေနေသေးတယ်ကိုယ့်အိမ်မှာစာအုပ်တွေရှိရင်ဒီစာအုပ်တွေကိုကဖတ်ရင်းနဲ့မှကျွန်တော်အတန်ထွက်ပြီးတော့ဖတ်လိုက်ရင်းနဲ့မှကျွန်တော်အတန်သွင်းလိုက်မယ်ဆိုရင်တခါတည်းကိုယ့်အတွက် video content ကောင်တစ်ခုကို YouTube မှာရတော့မှာဖြစ်တယ်ဒီလိုနဲ့ကျွန်တော်ရဲ့ဒီ video လေးတွေကိုကျွန်တော်တို့ကမျှဝေတက်ဆက်ရင်းနဲ့မှကျွန်တော်တို့ကဒီ YouTube မှာကိုယ့်ရဲ့ viewer တွေတက်လာတယ်ဆိုရင်ကျွန်တော်တို့ပတ်စံရတဲ့YouTube ရဲ့ဒီ monetization ကိုရှောင်ရင်းနဲ့ကျွန်တော်တို့ပတ်စံရလာနိုင်မှာဖြစ်ပါတယ်။ဒါကတော့ YouTube ပေါ်မှာကျွန်တော်တို့ content ရှောင်နေတစ်ခုပါ။ကဲအဲ့ဒါဆိုရင်ကျွန်တော်တို့အတန်သွင်းတဲ့ုံနဲ့ online ပေါ်ကနေဝယ်ဘယ်လိုရှာမလဲ။ဒီမှာကျွန်တော် YouTube ပေါ်မှာ content ဒါကိုအတန်သွင်းပြီးတော့မှဒီ video တွေ content တွေကျွန်တော်တို့တင်ရမယ်ဆိုရင်ကျွန်တော်တို့အတွက်ဥပမာ video editing လုပ်ရတဲ့အပိုင်းတွေမှာခက်ခဲဖြစ်နေနိုင်တယ်။တခြား YouTube ကိုကျွန်တော်တို့တခြားမသုံးတတ်ဘူး။ဒါဆိုရင်ထားပါတော့။ဒါချားလေးနဲ့ကျွန်တော်အတန်သွင်းလို့ဘယ်လိုရှာမလဲ။အခုဆိုရင်ကျွန်တော်တို့ YouTube မှာ content creator တွေအများကြီးမြန်မာနိုင်ငံမှာရှိနေကြပါတယ်။ပြီးတော့ဒီ content creator အနေနဲ့ဒီလိုမျိုးကျွန်တော်တို့ဒီ video တွေကိုသူတို့အနေနဲ့ audio book တွေအများကြီးတင်ဆက်တဲ့အခါမှာတခါလေးကြာရင်တယောက်တည်းမနိုင်တာမျိုးတွေရှိပါတယ်။ဒီအတွက်အပြင်ကျွန်တော်တို့ outsource service တွေကိုပေးကြတဲ့ content creator တွေအများကြီးရှိပါတယ်။ဒီအတွက်ကြောင့်ကျွန်တော်တို့အနေနဲ့တစ်ဖက်လမ်းကနေပြီးတော့ဒီအတန်သွင်းတဲ့ဝန်ဆောင်မှုကိုဒါပေးမယ်ဆိုရင်ကျွန်တော်တို့အနေနဲ့ passive income ဆိုရဲကျွန်တော်အပြင်ဝင်ငွေတစ်ခုကိုလည်းကျွန်တော်ရှာဖွေနေမှာဖြစ်ပါတယ်။အဲ့တော့ဒီလို content creator တွေလည်းအများကြီးရှိကြပါတယ်။ဒီအတွက်ကြောင့်ဒီလို content creator တွေကကျွန်တော်တို့ရဲ့အတန်သွင်းတဲ့ပုံစံကိုသဘောကျတယ်ကျွန်တော်တို့လုပ်ဆောင်မှုသဘောကျတယ်ဆိုရင်ကျွန်တော်တို့မှာကျွန်တော်တို့ကိုဒီတယောက်ထပ်မကပို့ပြီးတော့ကျွန်တော်တို့ချိတ်လာပြီဆိုရင်ဒါကိုပုံမှန်မူတည်ပြီးတော့ကျွန်တော်တို့များတော့ကျွန်တော်တို့ဒီအတန်မဝန်ကြောင့်တစ်ခုအနေနဲ့ freelance service တစ်ခုအနေနဲ့ကျွန်တော်အတန်မဝန်ကြောင့်ပြုလုပ်မှာဖြစ်တယ်။အဲ့တော့ကျွန်တော်တို့ဒီလိုမျိုး service တွေကိုဘယ်လိုနေရာမှာသွားပြီးတော့ကျွန်တော်တို့ရှာမလဲပေါ့နော်ဒီလိုမျိုး freelance အလုပ်တွေကိုဘယ်လိုသွားရှာမလဲ။အဲ့လိုသွားရှာဖို့ကျတော့ကျွန်တော်တို့တွေ့ပါတယ် Facebook ကတော့ကျွန်တော်တို့ရဲ့အဓိက platform ပါပဲ။ Facebook မှာကျွန်တော်တို့ YouTube ဒီ group တွေအများကြီးရှိပါတယ်။ဒီလိုမြန်မာYouTuber ဒီလို search link ကိုတွားပြီးတော့ရှာလိုက်ပါမြန်မာ YouTuber YouTube ဆိုတာလေးမျိုးရိုက်ထည့်လိုက်တာနဲ့ကျွန်တော်မြန်မာ YouTuber တွေရဲ့မြန်မာ YouTube content creator တွေရှိနိုင်နေတဲ့ဒီ group တွေအများကြီးပေါ်လာပါတယ်ပေါ့နော်ဒီဟာလေးကိုကျွန်တော်တို့ဒီ Facebook ရဲ့ဒီ search link မှာရိုက်ရှာလိုက်လို့ရတယ်ဒီမှာဆိုရင်တော့ဒီလို group လေးတွေကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါဆိုရင်မြန်မာ YouTuber subscriber helps မြန်မာ YouTuber ဒီမှာဆိုရင်မြန်မာ YouTuberမြန်မာ YouTube permanent subscriber ဒီမှာဆိုရင်မြန်မာ YouTuber community ဒီထဲမှာဆိုရင် 3.5k ရှိရယ်3000ကျော်ရှိရယ်ဒီမှာဆိုရင်2200ကျော်ရှိရယ်ဆိုတော့ဒီလိုမျိုးကျွန်တော် group တွေကိုလိုက်ရှာရင်းနဲ့လည်းကျွန်တော်တို့ပေးတဲ့ဝန်ဆောင်မှုဒီထဲမှာရေးလို့ရတယ်ဥပမာကျွန်တော်တို့ audio book တစ်ခုကိုဘလားလောက်နဲ့ကျွန်တော်တို့စာအုပ်တို့ကိုအတန်သွင်းမယ်ဘလားလောက်ယူမလဲဥပမာဆိုပါတော့ဗျာကျွန်တော်စာအုပ်တို့အတန်သွင်းမယ်ကျွန်တော်တို့ဒီ9000လောက်ကနေပထမဆုံးအနေနဲ့ကျွန်တော် beginner ဖြစ်တဲ့ကြောင့်9000လောက်ကနေစယူမယ်ပေါ့ဒါပေမဲ့ကိုကအနေနဲ့လူသိများလာပြီဆိုတော့1000လောက်ကနေစယူမယ်အဲဆိုရင်ကျွန်တော်2အုပ်လောက်အတန်သွင်းရင်ကျွန်တော်2000လောက်ရနေပြီကျွန်တော်မှာဘာမှကုန်ကျစရိတ်စိုက်စရာမလိုကျွန်တော်စရမှာကျွန်တော်ဖုန်းပဲစရမှာဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအတန်သွင်းဖို့ကျွန်တော်တို့ဖုန်းကိုခေါ်တာရှိဖို့လိုပါတယ်ဖုန်းရဲ့ recording လုပ်လို့ရပါတယ်အတန်သွင်းဖို့အတွက်ကိုလည်းကျွန်တော်တို့အခက်အခဲမရှိပါဘူးဖုန်းထဲကနေကျွန်တော်တို့ recording သွင်းလို့ရပါတယ်ပြီးရင်တော့ကျွန်တော်တို့အဲ့ဒီအတန်သွင်းပြီးရင်ကျွန်တော်တို့ဘာရေးကြည့်လဲဆိုတော့ကျွန်တော်အတန်ကို noise ဖြောက်ဖို့လိုပါတယ်အဲ့တော့ကျွန်တော်အတန်ပါ noise ဖြောက်လို့ကောင်းတဲ့
application လေးတစ်ခုကိုလည်းကျွန်တော်တစ်ခါမျှဝေပေးပါမယ်အဲ့တော့ကျွန်တော်တို့ဒီ application လေးကကျွန်တော်တို့က application လေးလဲဆိုတော့ဒီ noise လို့ခေါ်တဲ့ application လေးဖြစ်ပါတယ်ဒီ noise လို့ခေါ်တဲ့ application လေးပါအဲ့တော့ဒီ application လေးကနေပြီးတော့ကျွန်တော်တို့အတန်တွေကိုကျွန်တော်တို့ noise တန်တွေကိုဖြောက်လို့ရတယ်ပြီးရင်နောက်တစ်ခုကတော့ကျွန်တော်တို့ noise reducer ဆိုတဲ့ application လေးပါဒီကောင်လေးကတော့ကျွန်တော်တို့တော်တော်လေး noise ရတဲ့နေရာမှာတော်တော်လေးကောင်းတယ်ပေါ့နော်သူကတော့ကျွန်တော်တို့ကိုဒီကျွန်တော်တို့ရဲ့အတန်ဒီအချိန် duration တစ်ခုအတိုင်းအတာစီတွေကိုကျွန်တော် free သုံးဝင်ပေးထားတယ် background noise တွေဆိုရင်တော်တော်လေးကိုဒီတိတက်တာလေးရှင်းရှင်းလင်းဖြစ်သွားတာကိုဒီ application လေးထဲမှာကျွန်တော်တို့ audio လေးထည့်လိုက်ပြီးတော့ effect လေးထည့်လိုက်ပြီးဆိုရင်အဲ့တိတက်တာကို background noise တွေကလုံးဝရှင်းသွားပါတယ်အဲ့တော့ဒီဟာလေးကိုလည်းကျွန်တော်တို့ဒီ application တွေကိုလည်းသုံးလို့ရတယ်ပြီးတော့တခြားကျွန်တော်တို့ရဲ့ဒီဟိုပါပေါ့နော်ဒီထဲမှာဆိုရင်နောက်တစ်ခုကကျတော့ webpack ဆိုရဲဒီ audio ပါဒီ webpack မှာလည်းကျွန်တော်တို့ကဒီ audio ကို editing လုပ်လို့ရတယ်ဒါအပြင်ကျွန်တော်တို့ဒီအတန် noise စနစ်ကိုဖျောက်တဲ့စနစ်တွေပါပါတယ်ဒီဟာလေးတွေကကျွန်တော်တို့ limit တစ်ခုဒီ duration တစ်ခုနဲ့ကျွန်တော်အကုန်လုံးကတော့ free သုံးလို့ရတယ်ဒီ application တွေဖြစ်ပါတယ်ဒီမှာဆိုရင် review တွေကောင်းကြတယ်ပေါ့နော်ဒီ webpack ဆိုရင်ကျွန်တော် 4.6 review ရှိပဲနောက်တစ်ခုကကျွန်တော်တို့ခုနပြောတဲ့ဒီ noise reducer ဆိုရင်လည်းကျွန်တော်တို့ 4.4 review ရှိပါတယ်နောက်တစ်ခုကကျွန်တော်တို့ဒီ online website တွေကနေသွားပြီးတော့ background noise ကိုဖျောက်လို့ရတဲ့နည်းလမ်းတွေရှိပါတယ်။ဥပမာဒီဟာဆိုရင်ကျွန်တော်တို့ vid.io.com ပေါ့နော်ဒီကောင်လေးတွေဆိုရင်ကျွန်တော်တို့ရဲ့ background noise ကိုဒီ upload လုပ်ပြီးတော့မှရွေးလိုက်ပြီးတော့မှကျွန်တော်တို့နောက်ကမှရှိရဲ့ background noise ကိုကျွန်တော်တို့ဖျောက်လို့ရပါတယ်။နောက်တစ်ခုကကျွန်တော်တို့မှာ computer ရှိရဆိုရင်လည်းကျွန်တော်တို့ကဒီ website လေးကိုတွားပြီးတော့လည်းကျွန်တော်တို့ကအတန်ဖိုင်တွေဖြောင်းနိုင်ပါသေးတယ်ဒီမှာဆိုရင်ကျွန်တော် background noise removal online လို့ရိုက်ထည့်လိုက်တာနဲ့ကျွန်တော်မှာဒီ online ပေါ်ကနေပြီးတော့ကျွန်တော်တို့အဲ့ website တွေဝင်ပြီးတော့ကျွန်တော်တို့အတန်ဖိုင်တွေဖြောင်းနိုင်တယ် website တွေအများကြီးကျလာပါလိမ့်မယ်အဲ့တော့အဲ့ဒီထဲမှာဒီ website တွေဆိုရင်လည်းကျွန်တော်တို့ရဲ့အတန်ဖိုင်တွေကိုကျွန်တော်တို့ free ဖြောက်လို့ရပါတယ်အဲ့တော့ဒီ website တွေကဒီ noise ဆိုတဲ့ website တို့ပေါ့နော်ဒီ noise ဆိုတဲ့ website အဲ့မှာဆိုရင်ကျွန်တော်တို့ဒီ website တွေကို audiodenoise.com ဆိုတဲ့ website တွေပါဒီထဲမှာကျွန်တော်အတန်ဖြောက်မယ်ဆိုရင် choosify ဆိုတာလေးကိုရွေးလိုက်ပြီးတော့မှကျွန်တော်တို့သဘောကျတဲ့ကျွန်တော် audio ကိုကျွန်တော်ရွေးလိုက်မယ်ရွေးလိုက်ပြီးရင်တော့ကျွန်တော်တို့ခဏလေးစောင့်မယ်ပြီးရင် stop ဆိုတာလေးကိုကျွန်တော်နှိပ်လိုက်ပါမယ်အဲ့တော့ဒီအောက်မှာ setting ခလုတ်လေးကိုလည်းထည့်ထားတယ်ဒီ noise reduction လုပ်မယ်ပမာဏကိုဘယ်လောက်ထိကျွန်တော်လုပ်မလဲပြီးတော့ analysis block size တွေကိုဘယ်လောက်လုပ်မလဲ noise modulation tracking mind တွေကိုဘယ်လောက်လုပ်မလဲဆိုတော့ဒီလို setting mind ကိုလည်းကျွန်တော်တို့အဆင်ပြေတယ်လို့လည်းချိန်လို့ရပါသေးတယ်ဆိုတော့ဒီလို website လေးတွေကိုကျွန်တော်တို့လည်းဒီ YouTube ဒီ website ပေါ်မှာ Google ပေါ်မှာလိုက်ပြီးတော့ ရိုက်ရှာလို့ရတယ်။သို့မဟုတ်ကျွန်တော်တို့ကဒီ website နဲ့မသုံးဘဲနဲ့မှသုံးမယ်ဆိုရင်လည်းခုနပြောတဲ့ application လေးသုံးပြီးတော့လည်းကျွန်တော် noise တွေကိုဖျောက်လို့ရပါတယ်။ပြီးရင်တော့ကျွန်တော်တို့ရဲ့အတန် file ကိုကျွန်တော်တို့ edit လုပ်ဖို့လိုပါလိမ့်မယ်။ edit လုပ်ဖို့ကတော့ကျွန်တော်တို့ video editor တွေကိုတွားပြီးတော့မှ edit လုပ်လို့ရပါတယ်။ video editor တွေကတော့ online ပေါ်မှာဆိုရင်ကျွန်တော်တို့ free သုံးလို့ရတာတော့ကျွန်တော်တို့ iPhone မှာဆိုရင် iMovie ကိုကျွန်တော်တို့ free သုံးလို့ရပါတယ်။ပြီးတော့ကျွန်တော်တို့နောက်တစ်ခုကကျတော့ဒီ KineMaster အတွက်ဒီ video editing software ပါဒီပေါ်မှာလည်းတွားပြီးတော့ကျွန်တော်တို့ editing လုပ်လို့ရသလိုကျွန်တော်တို့ဒီ free audio auditor ဆိုပြီးတော့လည်းကျွန်တော်လိုက်ရှာပြီးတော့ဒီ website ပေါ်မှာကျွန်တော်တို့free audio editor ဆိုပြီးတော့ကျွန်တော်တို့ live ပြီးတော့မှကျွန်တော်တို့ website ပေါ်မှာကျွန်တော်တို့ဒီ editing လုပ်လို့ရတဲ့ website တွေလည်းရှိပါတယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီ video လေးမှာကျွန်တော်တို့အတန်သွင်းပြီးတော့မှကျွန်တော် online ပေါ်မှာဘယ်လိုပတ်စံရှာမလဲဆိုတဲ့အကြောင်းအရာလေးကိုမျှဝေပေးရတာဖြစ်ပါတယ်အားလုံးဒီနည်းနဲ့လေးအသုံးချပြီးတော့ပတ်စံလေးရှာနိုင်ကြပါစေလို့ဆုမွန်တောင်းပေးလိုက်ပါတယ်